အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ပိုကောင်းပဲဖြစ်ပါတယ် Okay ဒီနေ့ဒီဗီဒီယိုမှာ small YouTube ပါတယ်အတွက်ကျွန်တော်တို့တွေ view နဲ့ subscriber ရဖို့အတွက် YouTube community guideline ကနေပြီးတော့မှလွန်ခဲ့တဲ့အပတ်က chat view ဆိုပြီးတော့မှအခုကျွန်တော်ပြထားတယ်ပေါ့နော်ဒီလိုမျိုး Gmail ပုံစံကို off the YouTube small creator နော် YouTube small creator တိုင်းကိုပို့ခဲ့ပေးပါတယ် Okay ဒီအပေါ်မှာပေါ့နော် YouTube small beginner တွေအနေနဲ့ဒါကဘာလဲပေါ့နော်မေးတဲ့မေးခွန်းတွေရှိတယ်နောက်တစ်ချက်ကဘာလဲဆိုတော့ဒါကဘာကြောင့်ပို့တာလဲရှင်းပြပေးပါဦး Okay ဒီချက်တွေနဲ့ပတ်သက်ပြီးတော့မှကျွန်တော်အနေနဲ့ဗီဒီယို3-4ပုဒ်ကြည့်ခဲ့ရပါတယ်ပေါ့နော် Okay ဒါကြောင့်မို့ကျွန်တော်ကဒီနေ့မှာဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့မှ YouTube small beginner တွေအတွက်ရှင်းပြပေးတော့မှာဖြစ်တဲ့အတွက်စိတ်ဝင်စားတယ်ဆိုရင်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ပေးပါစလိုက်ကြရအောင် Okay ပထမဆုံးတစ်ချက်ကတော့ကျွန်တော်တို့တွေ YouTube small beginner တွေအနေနဲ့ no view no subscriber Okay ကိုဗီဒီယိုတစ်ပုဒ်တင်ထားတယ်9နာရီနေလို့မှ9 view မရဘူး24နာရီပြည့်လို့မှ3 view မတက်ဘူး Okay ဒီ chat view သုံးကြည့်ပါ Okay chat view ကိုဘယ်လိုသုံးမလဲကျွန်တော်နောက်ပိုင်းလေးမှာပြောပြပေးတော့ပါမယ်ဒါကြောင့်မို့ဗီဒီယိုလေးကိုအဆုံးထိကြည့်ပါ Okay နောက်တစ်ချက်ကကျွန်တော်တို့ subscriber မတက်ဘူးဗီဒီယိုတင်နေတယ်ဒါပေမဲ့ subscriber မတက်ဘူးဘာကြောင့်လဲ Okay ဒီကြောင့်နဲ့ပတ်သက်ပြီးတော့လဲ chat view ကိုအသုံးပြုမှာဖြစ်ပါတယ် Okay ဒါကဘာကြောင့်ဒီ chat view ကို YouTube community guideline ကနေပြီးတော့မှပေါ့နော်လုပ်ပေးလေအထူးသဖြင့် content creator တိုင်းကိုဒီ small YouTuber တိုင်းကိုပေါ့နော်ဟိုပြောရမယ်ဆိုရင်ကျွန်တော်အပါဝင် over ပေါ့နော်ဒီ100 subscriber ရဲ့1000 subscriber ရဲ့အောက်ကိုပေါ့နော် YouTube ကနေပြီးတော့မှဒီ chat view ဆိုတဲ့ပုံစံလေးကိုလုပ်ပေးတာပဲဖြစ်ပါတယ် Okay chat view ကိုဘယ်လိုသုံးမလဲအထူးတော့ကျွန်တော်တို့တွေဒီကျွန်တော်တို့ရဲ့ဗီဒီယိုခေါင်းစဉ်ပြီးတော့ဘောနော်ကျွန်တော်တွေ chat view ရေးလိုက်ပါအထူးသဖြင့်ဥမာကျွန်တော်အနေနဲ့ဘောနော်ဒီ how to get more view on YouTube chat master ပိုကောင်း Okay ဒါမျိုးရတယ်လို့ပဲပေါ့နော်ကိုယ့်ရဲ့ YouTube channel မှာဆိုပါတော့ knowledge ပိုင်းဆိုပါတော့ Okay how to ပေါ့နော်ဒီ how to do money on YouTube နောက်ပြီးတော့ chat your channel ပေါ့နော် Okay ဒါမျိုးလေးတွေလှုပ်ဆောင်ပေးခြင်းဖြစ်ကျွန်တော်တို့ရဲ့ YouTube channel မှာ YouTube small beginner တွေအနေနဲ့ view နဲ့ subscriber ရဖို့အတွက်ကို YouTube ကနေပြီးတော့မှဒီ community ထပ်မှာပေါ့နော်ထည့်ပေးထားခြင်းလည်းဖြစ်ပါတယ် Okay ဒါကြောင့်မို့ view နဲ့ subscriber မတက်ဖို့မရသေးဘူးဆိုလို့ရှိရင်ဒီ chat view လေးကိုအသုံးပြုဖို့ပြောပြတယ် Okay ကျွန်တော်ကတော့ပို့ကောင်းမှာဖြစ်ပါတယ်